ဥက္ကဋ္ဌမတုံထားရခဲ့ကြရတဲ့တငယ်ချင်းအားလုံးကိုကျွန်တော်တို့လက်တွဲခေါ်ခြင်းလို့ဒီလိုလုပ်ရတာပါဟိုတိုင်းရေစုလာမြို့ဆက်ဖီတုံနဲ့ဖန်များတွင်ရှင်မနိုင်ငံမှာဆင်လာရှိခဲ့တဲ့မနိုင်ငံလုံးဆိုင်ရာကြောင်းသားသမဂ္ဂများဖွဲ့ချုပ်ကိုစစ်လေလုံးရေးတော်ပေါ်တွင်ပြန်လည်တက်သွင်းခဲ့ခြင်းမှာသူဟာဘဂဒအုတ်ထတူဖြစ်လာခဲ့ပါတယ်အဲဆက်ဆက်ကိုနဲ့မတ်လာမှာပထမဆုံး
လာမှာပြန်လွတ်မြောက်လာခဲ့တာပါတော်အောင်ဆန်းစုကျင်တဲ့တပတ်နိုင်ငံရဲ့အချင်းသားတွေအားလုံးလွတ်မြောက်ရေးအတွက်ဟောဒီရွှေကုန်းတိုင်းလမ်းကမြေပေါ်မှာသစ္စာပြုပြီးတော့တက်သေးတဲခိုင်းမယ်ဟောတူလားတပတ်တော်ရဲ့တော်ရဲ့တော်ရဲ့ကျွန်တော်တို့ဘဝများစွာသတိခဲ့ပြီးပြီးလမ်းတွေပေါ်မှာအသက်ပါပေးခဲ့ပြီးပြီးကျွန်တော်တို့ကိုဘယ်ချင်းချောက်မှုမျိုးနဲ့မှချင်းချောက်လို့ကြောက်မဲ့လူလားမဟုတ်ဘူးဘောပေါက်ပါပြည်သူလူထုအရင်ခြုံထားတဲ့လူလိန်လူညာတဲ့နားလေပါကပ္ပနိုင်ငံကကပ္ပပြည်သူတွေအားလုံးအသိမှပြုဖို့ကျွန်တော်တို့တတိရှိတယ်ဆိုတာကိုကြားမယ်မဟုတ်လားကြားတယ်ကိုမေကိုနိုင်ဟာအချင်းထောင်အတွင်းမှာယနေ့အချိန်အထိမြန်မာဒီမိုကရေစီရေးလူ့အခွင့်အရေးလှုပ်ရှားမှုတွေအတွက်လူထုဘက်ကဆက်လက်ရည်တည်နေသူတူဖြစ်တာကြောင့်မြန်မာနိုင်ငံကကဘာကဘာအသိမှတ်ပြုလေးစားရတဲ့ចောင်းသားកောင်းသားတူဦးဖြစ်ဆက်ရှိနေဦးမှာဖြစ်ပါတယ်။ကျွန်တော်တို့ခေရောက်တဲ့အခါမှာတိုင်းတစ်ပါးကျွန်ဘဝကလွတ်မြောက်ပြီမဲ့ခုမျိုးသားချင်းစစ်တပ်ကကျွန်ပြုတ်ခဲ့တယ်။စစ်ကျွန်ဘဝကိုရောက်ခဲ့ရပြီ။အဲ့ဒါကြောင့်ရှင်လေးလုံးရဲ့နှစ်တာရဘယ်သူကျွန်ဘဝမှာမခံဘူးဆိုတဲ့နှစ်တာရပါ။အဲ့ဒီအတွက်ကတ်တို့လိုပဲရေရွရမယ်ဆိုရင်တော့တိုင်းတစ်ပါးကျွန်စစ်တပ်ကျွန်ဘဲကျွန်မမခန့်ဒေါင်းလန်ဟိတ်ကျောင်းနိုင်ရန်တဝိုက်ဒေါင်းလန်ပြန်ဆိုင်ကျောင်းနိုင်ရန်တဝိုက်မှာဒေါင်းလန်ပြန်ဆိုင်မယ်မင်းပြောခဲ့တဲ့စကားဒါဟာအမှန်တရားပဲမင်းလန်ကြည့်ပါလားစက်တင်ဘာတော်လည်းရေးမှာ88ရက်တောင်းလမ်းများလေးမာတလူလူတွေတက်ခဲ့ပြီ88ရက်ရေးပေါ်များ88ရက်မျိုးစများ88